ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်တော့ The Boss ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဆရာပိုင်စိုးရရဲ့လူဆိုတာအနှွေးတဲ့လူတွေဆိုတဲ့ဒီကြပြတပုတ်ကိုကျွန်တော် Fashion Channel မှာကျွန်တော်ဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဆရာပိုင်စိုးရကဒီဘာကြောင့်အနှွေးတဲ့လူတာလဲဆိုတာကိုကြပြထဲမှာရေးဖွဲ့ပေးထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မိသားစုဝင်နေတဲ့အတူတူခန်းစားကြည့်ကြအောင်ခင်ဗျာလူဆိုတာအနှွေးတဲ့လူတယ်လူဆိုတာအနှွေးတဲ့လူတယ်ညာနင်းဝေကြီးမင်းမရှိရင်ငါမဖြစ်ဘူးကွလူဆိုတာအနှွေးတဲ့လူတယ်အနှွေးတဲ့ဟာတောင်ဖက်အရက်ကစပြီးအမြဲတမ်းလာတယ်ညာနင်းဝေကြီးဒုတ်ပင်လေးတွေစီသွားကြစို့အနှွေးတဲ့ဟာတောင်ဖက်အရက်ကစပြီးအမြဲတမ်းလာတယ်ဂုံတိတ်ခါနဲ့ဘဝကိုရောကြီးအဖြစ်ပေးဆက်ကကော်ပီတရှင်တွေနဲ့ဝန်းစာရှာပြီးကြပြဆရာအဖြစ်တည်လို့တဲ့ငါမိတ်ဆွေတွေလည်းအနှွေးတဲ့လူခဲ့မယ်ဂျယ်ရီနဲ့တိုးတက်မိမတက်မောင်မောင်မဲမဲကန်တရားလမ်းမကြီးပေါ်မက်ကြီးအေးလေးလည်းအနှွေးတဲ့လူနေပြီပေါ့လူတိုင်းလူတိုင်းဟာပွင့်လင်းရာသီကိုစောင့်မျှော်ရင်းနှွေးထွေးမှုကိုငတ်လင့်ရင်းအချင်းချင်းတီးတိုးပြောဆိုနေကြရဲ့ဒါပေမဲ့မြန်နေဝေရေတရှင်တပုတ်ကိုတိဆို့ဖို့တော့ဘသူမှတတိမရကြဘူးပေါ့ဥပမာငါတို့ရဲ့အာဇာနည်တွေနဲ့သူတို့စည်သေးခဲ့ရတဲ့ဘဝများအကြောင်းပေါ့ဟောဒီဆောင်းဟာလေလူတယောက်အတွက်မောင်းရှာတာတချောင်းကိုတွားပြီးတတိရစေနိုင်ရဲ့သူမျှော်လင့်ခဲ့တဲ့မိမတယောက်ရဲ့အချက်အတွက်သူပေးဆက်နိုင်တဲ့အကောင်းဆုံးအရာဟာဒါပါပဲလားလို့တွေးမိတဲ့လူတယောက်အဖို့ပေါ့ဘဝကိုတခြင်းလှုပ်လှုပ်ပြီးဆိုကျင်တဲ့လူတယောက်အဖို့မှလည်းဒီလိုလွန်ခဲ့တဲ့စောင်းညတွေရဲ့အေးခဲမှုတွေမှာအနှွေးတဲ့ဟာလိုနေမှာပေါ့ဆော်လမွန်ဘုရင်ကြီးလည်းအနှွေးတဲ့လိုခဲ့မယ်ဆိုကရေတီလည်းအနှွေးတဲ့လိုခဲ့မယ်ပါစတာညက်လည်းအနှွေးတဲ့လိုအပ်ခဲ့မယ်တခါတုန်းကချမ်းပြီးတော့တုံချလွန်းလို့ဩဂုတ်လစီထွက်ပြေးသွားတဲ့လူတယောက်ရဲ့ပုံမြင်လို့ပေါ့ကွယ်ဟေးကလေးလေးတွေရေမင်းတို့အဖို့မှလည်းအနှွေးတဲ့ဟာလူမှပဲပေါ့ကွယ်မြန်နင်းဝေရေအနာဂတ်ဆိုတာမရေရာတဲ့ကံကြမ္မာတစ်ခုမှုကြောက်ရွံ့မှုအစ်စ်တွေရှိကောင်းရှိနေလိမ့်မယ်ဒုက္ခဒါဘာရတွေနဲ့ဒုက္ခတရားတွေရှိကောင်းရှိနေမယ်ဘာပဲဖြစ်ဖြစ်တဘာဝတရားကိုထာဝရဘုရားလိုငါယုံကြည်ခဲ့ပေါ့ရိုးရိုးချင်းချင်းအသက်ရှင်နေထိုင်ခြင်းအပေါ်မှာမျက်နှိုးတွေ့တာတက်တဲ့ငါရဲ့ဟောရီအင်္ဂလီထဲမှာအနှွေးတဲ့ဟာလိုအပ်ခဲ့တာပေါ့ချမ်းလိုက်တာတုံလို့ကွယ်မင်းရောက်လာတဲ့ငါအဖို့မှာဝမ်းလဲဝမ်းသာပီတိလဲဖြစ်ကျေးဇူးလဲတင်ဂုံလဲဂုံယူအတက်ပြီးတော့ငိုကြွေးမိရဲ့ညနှင်းဝေရေမင်းမရှိရင်မဖြစ်တော့ဘူးကွလူဆိုတာအနှွေးတက်လို့တယ်စောင့်ကြုံနေမဲ့အနာဂတ်ရဲ့နေ့တနေ့မှာတို့နှလုံးသားကိုတုံ့ခါစေတဲ့တို့မျှော်လင့်ချက်တွေရဲ့အဆုံးစွန်ဖြစ်တဲ့တို့ဘဝရဲ့အလင်းရောင်ဖြစ်တဲ့တို့အိမ်မက်တွေထဲအမြဲတမ်းဝင်ရောက်ပုန်းခိုနေတဲ့တို့အသွေးသားတွေနဲ့တိဆောက်ထားတဲ့တို့ရဲ့ရင်သွေးတမိကလေးဆိုပါတော့ကွယ်ဒါပေမဲ့မြန်နေဝေကြီးငါကြေကွဲရပေါ့အဲ့ဒီတဲ့ကြောင့်ဒုနှစ်ယောက်ချမ်းပြီးတုံဖြာတစိမ့်စိမ့်နာကျင်ကြိုက်ခဲသွေးကြောတဲ့အစိတ်တက်ခဲ့ရပြီဟိုမြောက်ဖက်တောင်ကုန်းနေစီကရစလာတဲ့အေးအေးတက်တွေကြောင့်တို့မျောလင်းချက်တွေပျက်စီးရပြီးတို့နှလုံးသားတွေကွဲကြေရပြီးတို့ရဲ့အလင်းရောင်တွေအမှောင်ဖုံးရပြီးတို့အသွေးအသားတွေအပြားတက်ရပြီးချမ်းလဲချမ်းရက်လဲရက်ဆက်ကျင်နာချင်းလဲကင်းပြီးကောက်ကျစ်ဆင်းလဲတဲ့ဟောဒီအေးခဲမှုတွေဟာမြောက်ဖက်တောင်ကုန်းတွေစီကနေပြီး
တရွေ့ရွေ့တိုးဝေလာခဲ့ပေါ့အာနာရဲ့ဘဟုချက်ဟာညီတဲ့ပင်လယ်တဝိုက်ကနေပြီးဥရောပတိုက်စီတရွေ့ရွေ့တိုးဝေလာတယ်လို့မျိုးပေါ့အသက်အရွယ်လည်းကြီးအတွေ့အကြုံလည်းများပြီးဝေဖန်ပိုင်းခြားတတ်တဲ့ချိမီနောက်မီအဖိုးကြီးတယောက်ကတော့သူနဲ့တွေ့တဲ့လူတိုင်းကိုဟောတယ်လို့ရှင်းရှင်းပြနေတဲ့ကြားတဲ့ရဲ့ခိုက်ခိုက်တုံချမ်းနဲ့ဒီလိုစောင်းညတွေဟာလူတွေရဲ့ကိုကျင့်တရားကိုလာလာပြီးဖြည့်ဆည်းတတ်ကြတဲ့ညှော်လင့်ချက်အိမ်မက်တွေနဲ့အနာဂတ်ရဲ့စိတ်ကူးရုပ်ပုံတွေလည်းရရဆက်ဆက်ဆုပ်ဖြဲပြစ်တတ်ကြတဲ့ဝိချင်းတွေကကြက်ဖတွေလိုလူတွေကိုအညောင်းမိစေပြီးတော့ပျော်ရွှင်မှုတွေစိတ်သွင်းသွားအောင်လေတုံအောင်ထားတတ်ကြတဲ့ဘာတန်တရမတူတဲ့နိုင်ငံရခြားကကြပြကဝိကြီးတစုကတော့ဘုရားရှင်ခိုးကျောင်းကခေါလုံးတန်တွေရဲ့အတန်တတာကိုတော့နားကျင်အောင်ခိုက်ခဲတက်ကြပါတဲ့လေညာနင်းဝေးကြီးမင်းနဲ့ငါပင်လေတွေကိုဖြက်ကဘာပတ်ပြီးအနှွေးတက်ရှာမယ်ငါချမ်းလွန်းလို့တုံခါနေပေါ့ကွယ်ငါတဘွားလုံးဟာကြည်ကွဲခြင်းလဲကြည်ကွဲရပါစေဒုဘွားရဲ့အလင်းအောင်ဖြစ်တဲ့ဒုညှော်လင်းချက်တွေရဲ့အဆုံးစွန်ဖြစ်တဲ့မင်းရင်တွေကတမီလေးဒုရင်သွေးတမီလေးသာညနှင်းဝေးအခုတော့ငါကြည်ကွဲရပြီကြည်ကွဲရပါပြီမင်းရင်တွေကတတိသာချမ်းလွန်းလို့တုံပြီးဖြားနေပေါ့လူဆိုတာအနှွေးတက်လို့လေပိုင်စိုးရဲ့ကြပြဖြစ်ပါလေ